စစ်တူရင်စကစားတက်ခါစားတော့ကကျမအတွက်တွက်ရအလွယ်ဆုံးကတော့ရထားပါပဲရှင်။ तू ကရှင်းရှင်းလေးလေးတက်တဲ့သွားတက်တဲ့လာတက်တဲ့စားဆိုတော့ပွဲတိုင်းရထားကိုပဲအများဆုံးကင်ပြပါတယ်။ကစားခဲ့တဲ့ပွဲတစ်ခုမှဆိုရင်လည်းရထားမြန်မြန်ထုတ်လို့ရမယ်အဖွင့်ကိုတေချာလေးပြင်ဆင်ခဲ့တယ်။ idea ကရထားဒီကတဆင်သူ့ပေါ်နေပတ်စားပြစ်မယ်။မမြင်လိုက်ဘူး။ကိစ္စမရှိဘူးနောက်တစ်ကောင်နဲ့ပတ်စားလို့ရသေးတယ်။ငကန်းသေးရင်ငဆွေပေါ်လိမ့်မယ်။ငကို idea အတိုင်းပဲဆက်သွားမယ်။စစ်တူရင်ကစားတဲ့အခါမှာဗဟိုအကြောင်းကမသိလို့မဖြစ်ပါဘူး။မဟုတ်ရင်ကျမလိုပဲဖြစ်နေပါလိမ့်မယ်ရှင်။စစ်တူရင်ရဲ့ဘယ်အဖွင့်ကိုပဲလေးလာဗဟိုနဲ့ကင်းတဲ့အဖွင့်ရဲ့လို့မရှိပါဘူး။အဲ့လောက်ထိကိုဗဟိုကအရေးပါပါတယ်။ဗဟိုကိုကောင်းကောင်းနားလည်ပြီးတော့ကင်တွယ်တက်သွားပြီဆိုရင်စစ်တူရင်အဖွင့်မိုင်းဆွဲဆောင်ကျန်း9အုပ်တွဲကြီးကိုတဝက်လောက်တက်သွားပြီလို့ဆိုကြပါတယ်။ဒီဗီဒီယိုမှာတော့ဗဟိုရဲ့အခြေခံအကျဆုံးကာကြီးခါခွေလောက်ကိုသာပြောပြသွားမှာဖြစ်ပါတယ်။ဗဟိုဆိုတာကဒီလေးခွက်ကိုပြောတာပါ။ဒါကအရေးကြီးဆုံးပါ။ဒုတိယအရေးကြီးတာကတော့သူ့ဘေးပတ်လည်ကဒီအကွက်တွေပါ။အားလုံးပေါင်းဒီ16ကွက်ကအရေးကြီးဆုံးလို့မှတ်ထားလိုက်ရင်ရပါပြီ။ဟုတ်ပြီ။ဘာကြောင့်ဗဟိုကွက်တွေကအရေးကြီးတာလဲ။အလွယ်ပြောရရင်တော့ကိုယ်ကစားကောင်နေသွားရလာရလွယ်လို့ပါပဲ။ဥပမာပေးရရင်မြို့ထဲမှာနေမယ်ဆိုပါစို့ကိုကဘယ်လိုနေရာမျိုးကိုရွေးချင်လဲသွားရလာရလွယ်တဲ့အလုံးနဲ့နီးဈေးနဲ့နီးတဲ့နေရာမျိုးကိုရွေးမှာပေါ့နော်တကယ်လို့သားသမီးလူကြီးမိဘတွေရှိတယ်ဆိုရင်လည်းကျောင်းနဲ့နီးဖျားနဲ့နီးတဲ့နေရာမျိုးဘဲကိုမဆိုအလွယ်တကူသွားလို့ရတဲ့ကားဂိတ်နဲ့နီးတဲ့နေရာမျိုးကိုရွေးမှာပေါ့နော်စစ်တူရင်ကဗဟိုကွက်ကလည်းဒီတိုင်းပါပဲပို့ပြီးတော့ထက်ရှင်းသွားအောင်လို့နမူနာလေးတွေနဲ့ကြည့်ရအောင်ပါအခုဘေးလျှော့သွားလို့ရတဲ့အကွက်တွေက B2 C3 D4 E5 F6 G7 H8 ဆိုပြီးတော့9ကွက်ရှိပါတယ်အရေးကြီးဆုံးဖြစ်တဲ့ဗဟိုမှာထားကြည့်ပါမယ်အခုသူသွားလို့ရတဲ့အကွက်တွေကA1 B2 C3 E5 F6 G7 H8 နဲ့ A7 B6 C5 E3 F2 G1 ဆိုပြီးတော့73ဝက်ထိတောင်တွားလို့ရသွားပါတယ်ခုနက A1 မှာရှိတဲ့ Bishop နဲ့အခု D4 မှာရှိတဲ့ Bishop ကိုရှင်းကြည့်လိုက်မယ်ဆိုရင်လောက်ဆောင်ချက်ကထက်ဝက်ကျော်လောက်တောင်ကွာသွားပါတယ်အခုဒုတိယအရေးကြီးဆုံးနေရာမှာထားကြည့်ရအောင်ဒါဆိုရင်A1 B2 D4 E5 F6 G7 H8 နဲ့ A5 B4 D2 E1 ဆိုပြီးတော့17ကွက်သွားလို့ရပါတယ်။ဘာကြောင့်ဒုတိယအရေးကြီးလဲဆိုတာမြင်သွားပြီလို့ထင်ပါတယ်ရှင်။ဘယင်မကိုစက်ကြည့်ရအောင်ပါ။ A1 မှာရှိတဲ့ဘယင်မကအလျား9ကွက်၊ဒေါင်လိုက်9ကွက်၊ဓဆောင်9ကွက်စုစုပေါင်း21ကွက်အထိသွားလို့ရပါတယ်။ဘဟိုမှာထားကြည့်မယ်ဆိုရင်တော့အလျား9ကွက်ဒေါင်လိုက်9ကွက်ဒီလိုတစ်စောင်းက9ကွက်ဒီလိုတစ်စောင်းက6ကွက်ဆိုရင်စုစုပေါင်း28ကွက်အထိကိုသွားလို့ရသွားပါတယ်အခုမြင်းကိုဆက်ကြည့်ပါမယ်ရှင်ဒီမှာရှိတဲ့မြင်းက B3 C2 ဒီနှစ်ကွက်လေးပဲသွားလို့ရပါတယ်ဗဟိုကွက်ကိုသွားမထားကြည့်ခင်မှာ A2 မှာအရင်ထားကြည့်ရအောင်သူသွားလို့ရတာက B4 C3 C1 3ကွက်ပဲရွှေ့လို့ရပါတယ်။နောက်တစ်ကွက်တိုးပြီးတော့ A3 မှာထားကြည့်ပါမယ်။ B5 C4 C2 B1 4ကွက်သွားလို့ရပါတယ်။မြင်းကွက်တွေကစိတ်ဝင်စားဖို့တော်တော်လေးကောင်းပါတယ်။ကျန်တာကိုတော့ကိုယ်တိုင်ရှာကြည့်လိုက်ပါနော်။အခုဗဟိုမှာထားကြည့်ပါမယ်။ဒါဆိုရင်တော့သူသွားလို့ရတာကD3 C4 C6 D7 F7 G6 G4 F3 ရှစ်ကွက်အထီတောင်မှသွားလို့ရသွားပါတယ်။ဗဟိုမှာရှိနေတဲ့မြင်းကရန်သူရဲ့ကင်းဆိုင်ကိုတိုက်မလား၊ကွင်းဆိုင်ကိုတိုက်မလား။ဒါမှမဟုတ်ခန်းစစ်ကိုပဲကူမလား။အဲ့ဒီလောက်အထိကိုဗဟိုကွက်ကအရေးပါပါတယ်။တကယ်လို့ကိုကိုစားမယ်လို့ကစားရုပ်တစ်ခုခုနဲ့များလာချိန်ထားတယ်ဆိုရင်ကိုကလည်းမတက်တာလို့ပြေးရတော့မယ်ဆိုရင်ဂျောင်းနဲ့ပဲပြေးတော့မလဲ။အကွက်အရေးအတွက်များများသွားလို့ရတဲ့နေရာကိုရွေးပြီးတော့မှပြေးမှာပေါ့နော်။
ခုနက A1 မှာရှိတဲ့မြင်းနဲ့ရှင်းလိုက်မယ်ဆိုရင်ဘာမှကိုမဆိုင်တော့ပါဘူးနှစ်ကွက်ပဲသွားလို့ရတဲ့မြင်းကမြင်းလို့အမိခံထားတဲ့ပွန်းလို့ပဲပြောလိုက်ချင်ပါတယ်အခုယထာကိုဆက်ကြည့်ရအောင်နော် A1 မှာရှိတဲ့ယထာကအလေအား9ကွက်ဒေါင်လိုက်9ကွက်14ကွက်အထိသွားလို့ရပါတယ်ဗဟိုမှာထားကြည့်ရင်လည်းအလေအား9ကွက်ဒေါင်လိုက်9ကွက်စုစုပေါင်း14ကွက်ပါပဲဘာမှမထူပါဘူးအကျမ်းမြင်သူနဲ့ဗဟိုကတိတ်မဆိုင်ဘူးလို့ယူဆလို့ရတယ်ဆိုပေမဲ့တရက်သေးကြီးမှတ်ထားလို့တော့မရပါဘူးစစ်တူရင်မှာကစားကွက်အခြေအနေပေါ်မူတည်ပြီးတော့ပြောင်းလဲရတာတွေရှိပါတယ်ဆိုကြပါစို့ဒီလိုနေထားမှဆိုရင်ဗဟိုမှာပဲကောင်းတယ်ဗဟိုမှာပဲနေမယ်ဆိုပြီးတော့အတင်းဖတ်တွယ်ထားလို့မရပါဘူးအခုသူသွားစရာက9ကွက်ပဲရှိပါတယ်ဒီကိုသွားထားမှသာ14ကွက်ထိကိုသွားလို့ရမှာပါဒီနေထားမှဆိုရင်လည်းလိုင်းပွင့်ပြီးတော့အကွက်များများသွားလို့ရတဲ့နေရာကိုရွှေ့ထားရမှာပေါ့နော်ဘရင်ကြီးကိုဆက်ကြည့်ရအောင်ရှေ့ဗီဒီယိုတွေမှာလည်းပြောခဲ့ပူပါတယ်တောက်မှာရှိတဲ့ဘရင်ကြီးက3ကွက်ပဲသွားလို့ရပါတယ်ဒီမှာဆိုရင်5ကွက်ဒီမှာဆိုရင်တော့10ကွက်ဗဟိုမှာဆိုရင်လည်း10ကွက်ပါပဲဘရင်ကြီးဗဟိုမှာအကွက်များများသွားလို့ရတယ်ဆိုပြီးတော့ပွဲစားတွေကတော့ဗဟိုကိုတက်မသွားပါနဲ့နော်ရန်သူကကိုယ်စကန်တီကိုလာတိုက်เสียမလို့တော့ဘဲနဲ့အလဲမှာပဲအတိုနဲ့ထိုးသွားပါလိမ့်မယ်ဘရင်အတွက်ဗဟိုကအရန်ကိုအရေးကြီးပါတယ်ဘယ်ချိန်မှာအရေးကြီးဆုံးလဲဆိုရင်တော့အဆုံးသက်ပိုင်းအဆင့်အန်ဂိမ်းကိုရောက်လာတဲ့အချိန်မှာအရေးကြီးပါတယ်ပြိုင်မဲ့ဘရင်ထက်ဗဟိုကိုဦးထားနိုင်မယ်ဆိုလို့ရှိရင်အခြေအနေတော်တော်လေးကိုကောင်းပါတယ်ရှေ့ဗီဒီယိုတွေမှာတင်ပေးထားတဲ့အမိဖန်နီနမူနာတွေကိုကြည့်ပြီးတော့အနည်းချင်းတော့တီးမိခေါင်းမိရှိမှာပါအန်ဂိမ်းအဆင့်ဘရင်နဲ့ပွန်းလောက်သာကြံတော့တဲ့အချိန်မှာဗဟိုကိုဘရင်ကြီးမြန်မြန်ရောက်နေဖို့လိုပါတယ်ဒါမှသာကင်းဆိုင်ကပွန်းတွေကိုသွားစားမလားကွင်းဆိုင်ကပွန်းတွေကိုသွားစားမလားခုခံမလားတံပြန်တိုက်စစ်ပဲလုပ်မလားကိုယ့်အတွက်ကောင်းတဲ့ရွေးချယ်စရာတွေအများကြီးကိုလုပ်လို့ရပါတယ်မြမရိုးရအားကစားနဲ့ပြောမယ်ဆိုရင်ထုတ်စီတိုးတာနဲ့ဆင်တူပါတယ်ပြေးမဲ့လူကိုအလဲကနေပိတ်ထားလိုက်ပြီးတော့ဘယ်ဘက်လိုညာဘက်လိုလုပ်ပြီးတော့ပိတ်ဖမ်းတာနဲ့တူပါတယ်အခုဘလို့စားဖွင့်မလဲမြင်းနေဘီရှော့တွေဘရင်မတွေကဗဟိုမှာသွားရလာရလွယ်တယ်ဆိုပြီးတော့အရင်ဆုံးသူတို့တွေကိုသွားထားလိုက်လို့မရပါဘူးနော်ရန်သူပုံနေတက်လာပြီးတော့စားသွားမှာဗဟိုကကောင်းတယ်ဆိုလို့တက်ကစားတာဘယ်မှာကောင်းလို့လဲဆိုပြီးတော့ဗဟိုကိုစိတ်အနာကြီးနာသွားပါလိမ့်မယ်ခုနကနားလေလွယ်အောင်လို့တကောင်ချင်းပြခဲ့တဲ့အခြေအနေတွေနဲ့မတူပါဘူးကိုကသွားလို့လာလို့ကောင်းအောင်လို့ဖန်တီးယူရမှာပါ E4 ဗဟိုမှာနေရာယူပြီးတော့ဒီနှစ်ကွက်ကိုထိန်းချုပ်ထားပါတယ်ရန်သူကစားကောင်ကြီးသာဒီနေရာတွေကိုလာခဲ့ရင်တခါတည်းစားထည့်လိုက်မှာပါ A6 ကျမလိုမျိုးဗဟိုကိုအလေးမထားမိပဲတက်လာတယ်ဆိုပါစို့ D4 အခုဗဟိုလေးကွက်ကိုထိန်းချုပ်လိုက်တဲ့အပြင်ဒုတိယအရေးကြီးဆုံးအကွက်တွေကိုပါထိန်းချုပ်လိုက်ပါတယ်ရန်သူကစားကောင်ဒီနေရာတွေကိုလာပြီးတော့ခြေချလို့မရတော့ပါဘူး H6 9F3 ဒုတိယအရေးကြီးဆုံးမှာနေရာယူပြီးတော့ဒီဗဟိုနှစ်ကွက်ကိုထပ်ပြီးတော့အားဖြည့်ထားပါတယ်။ Knight C6 ဗဟိုကိုပိုးနဲ့အရင်မထိန်ချုပ်ဘဲနဲ့မြင်းနဲ့ထိန်ချုပ်ပါတယ်။ D5 စမောင်းပြီးပိုးတက်လိုက်ပေမဲ့ဗဟိုကိုမြင်းရောဘရင်မရောထိန်ချုပ်ထားတာဖြစ်လို့သူ့မြင်းကဗဟိုကိုခုံလာလို့မရပါဘူး။ Knight A5 သူ့မြင်းကအကွက်နည်းနည်းပဲသွားလို့ရတဲ့ဘေးကိုရောက်သွားပါပြီ။အခုအမဲမြင်းမှာသွားစရာ၄ခွက်ရှိပေမဲ့လည်းဘယ်ကိုမှသွားလို့မရတော့ပါဘူး။ဒါကသူ့အကောင်ပိတ်နေလို့သွားလို့မရဘူး။ဒါကတော့ပွန်ထိတ်ဒါကဘီရှော့ထိတ်ဒီကိုလည်းလာလို့မရဘူး။ဒီလိုတွေစားပြစ်မှာပါ။သွားစရာမရှိတဲ့မြင်းကိုအခုနေများကစားရုပ်တစ်ခုခုနဲ့ချိန်ပြီးတော့သွားစားမယ်ဆိုရင်ရသွားပြီပေါ့။ဘယ်ရုပ်နဲ့ချိန်ပြီးတော့စားမလဲ။ဘီရှော့နဲ့ချိန်ပြီးမှစားမယ်ဆိုရင်ပိုးနဲ့တက်ခဲ့တာလို့သူတကောင်ကိုတကောင်ပါပဲဒီပိုးတက်ပြီးတော့ဘရင်မနဲ့လဲကဲတာလို့ရနေသေးတယ်နေရာကောင်းမှာရောက်နေတဲ့မြင်းနဲ့ဘီရှော့လဲရတယ်ဆိုရင်ကဟုတ်သေးတယ်အခုကဘေးရောက်ပြီးတော့ဘာမှလုပ်လို့မရတဲ့မြင်းနဲ့ကိုယ့်ရဲ့ဘီရှော့နဲ့လဲရမှာဆိုတော့မတန်ပါဘူးဒါဆိုရင်ဘယ်ကောင်နဲ့သွားချိန်လို့ရသေးလဲဒီပိုးနဲ့ဒီလိုချိန်ထားလိုက်လို့သူကခုနကလိုကဲလို့ရှိရင်ကိုကမြင်းရပြီးတော့ပိုးမဲပြန်ပေးလိုက်ရမှာပါ။ Knight C4 ဘေးရှော့အကွက်ကိုမမြင်မဲနဲ့ခုံလာပြီးဘေးရှော့တိတ် C4 စားထွက်လာပြီးတော့ဗဟိုကိုအားဖြည့်ထားပါတယ်။ဘရင်ကြီးလည်းကက်ဆလင်းလုပ်လို့ရပါပြီ။ကက်ဆလင်းလုပ်ပြီးသွားရင်ဗဟိုကိုရထားနဲ့ထပ်အားဖြည့်ထားလို့ရပါသေးတယ်။
တစ်ဖက်ကကစားကောင်နေဘဟုမှာမနေနိုင်လေလေတွားလို့လာလို့မကောင်းတဲ့ဘေးကိုရောက်သွားလေလေပါပဲ။ Knight F6 အကာအကွယ်မဲ့နေတဲ့ဘဟုကအီပွန်လေးကိုလာတိုက်တယ်။သူ့ကိုမကယ်တော့ဘူး။သူ့ကိုလာတိုက်တဲ့ကောင်ကိုပဲဆက်တိုက်မယ်။ Knight G4 အခုသူ့မြင်6ကွက်သွားလို့ရတဲ့ထဲကဘယ်ကိုသွားလို့ရသေးလဲကြည့်မယ်။သူ့အကောင်ပိတ်နေတယ်။ပွန်ထိတ်စားလို့မရဘူးမြင်းရှိတယ်။ပွန်ထိတ်ဘေးရှော့ထိတ်စားလို့မရဘူးဘရင်ကာရတယ်ရထားကာရတယ်ခုနကအတိုင်းပဲမောင်းပြီသူဘဲမှပြေးစရာမရှိတော့ဘဲနဲ့မြင်းကျသွားပါပြီဒါကတော့ဘဟုကိုနားလည်လွယ်အောင်လို့ရိုးရိုးလေးနမူနာပြလာတာပါကစားကောင်တွေဘယ်ကွက်ကိုရောက်ရင်ဘယ်လောက်ထိသွားလို့ရတယ်ဆိုတာကိုကျမတို့ရဲ့စစ်တူရင် Facebook page လေးမှာကစားကောင်တွေရဲ့လှုပ်ရှားနိုင်မှုစွမ်းအားဆိုတဲ့ခေါင်းစဉ်လေးနဲ့တင်ထားပေးပြီးသားဖြစ်ပါတယ်လိုအပ်တဲ့အချိန်လေးလာလို့ရအောင်လို့ save ထားလိုက်ပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေအကြံပြုချင်တာကတော့ဘေးလူကပြောလို့ဒီကွက်ဆိုရင်ဒီလောက်သွားလို့ရတယ်ဟိုကွက်ဆိုရင်ဘယ်လောက်သွားလို့ရတယ်ဆိုတာတွေကိုအလွတ်ကျက်ပြီးတော့မှတ်တာထက်ကိုယ်တိုင်ကစားရုပ်တွေကိုကစားကုန်ပေါ်တင်ပြီးတော့ရှာဖွေကြည့်ပါသုံးသပ်ကြည့်ပါကိုယ်ပိုင်အသိဉာဏ်အတွေးခေါ်အယူဆတွေအခုထပ်ပို့ပြီးတော့ကိုထပ်မြက်လာမှာပါရှင်နောက်ထပ်ဗီဒီယိုတွေမှာတော့ဘဟုကိုဘလို့ကင်တွယ်ထိန်းချုပ်မလဲဆိုတာတွေနဲ့တခြားစစ်တူရင်ဘဟုတုတာပေါင်းများစွာကိုတုတာရက်တာပါမကြံအောင်လက်လန်းမိသမျှရှာဖွေတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို subscribe လေးလုပ်ပြီးအားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ဗီဒီယိုအသစ်တွေတင်တိုင်းသိရအောင်လို့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ခဲ့ဖို့လည်းမမေ့ပါနဲ့နော်ဒီ channel လေးကိုလာရောက်ကြည့်ရှုလဲပတ်ကြတဲ့စစ်တူရင်ဝါသနာရှင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်